နာနေရန်ဝတ်ပြုခြင်းယနေ့ကျွန်ုပ်တို့ရဲ့တက်တာမေလာဆက်ငါရဲ့ရေရေရှုကလည်းဤရေကိုတောက်တော်သူသည်နောက်တဖန်ရင်ငတ်အောင်မီငါပေးသောရေကိုတောက်တော်သူမူကားရင်ငတ်ခြင်းနှင့်အစင်မပြတ်ခြင်းလွတ်လိမ့်မီငါပေးသောရေသည်ထိုသူ၌ထာဝရအသက်ရှင်ခြင်းအလို့ငါထွက်တော်ဆန်းရေဖြစ်လိမ့်မီဟုမိန်တော်မူ၏ရှင်ယောဟန်အခန်းကြီးလေးအငယ်၃၄ ကျမ်းမာခြင်းနဲ့ဖြာနာခြင်းသည်ကောင်းကင်မှာကောင်းခြင်းမင်္ဂလာဖြစ်သောတန့်ရှင်သောရေကိုရွေးချယ်ခြင်းဖြစ်သည်၎င်းကိုတင့်လျော်စွာအသုံးပြုခြင်းသည်ကျမ်းမာခြင်းကိုတိုးတက်စေသည်၎င်းသည်ရေငတ်သောတိရိစ္ဆာန်များနှင့်လူများအတွက်ဖျားရှင်ပြင်ဆင်ပေးထားသည်လွတ်လပ်စွာများများတောက်ပါယောဂကုကကွယ်ရန်လိုအပ်သောတဘာဝခွန်အားကိုဖြစ်စေလိမ့်မည်ခန္ဓာကိုယ်ပြင်ပနှင့်ရေကိုအသုံးပြုခြင်းသည် သွေးပုံမှန်လဲပတ်စေရန်အလွယ်ကူဆုံးနှင့်ကျေနပ်မှုအပေးဆုံးနည်းဖြစ်သည်။တန့်ရှင်းလက်ဆက်သောရေကိုတောက်ခြင်း၊လေကောင်းလေတန့်ကိုရှူခြင်းသည်အင်္ဂါရက်များကိုအားပြည့်စေပြီးသွေးကိုတန့်စေခြင်း၊မကောင်သောလုပ်ဆောင်ဖြစ်ပေါ်မှုများကိုအောင်မြင်အောင်တဘာဝအလျောက်ကူညီလိမ့်မည်။ရည်တည်တိရှိုးများကိုတန့်ရှင်းပေးရန်အတွက်အကောင်းဆုံးအရည်ဖြစ်သည်။တန့်ရှင်းသောရေသို့မဟုတ်ရည်နွေးကိုတောက်တုံခြင်းအပြင် နာကျင်ခက်ခဲခြင်းကိုကာကွယ်ပေးသည်ရေကိုထုံးကိုပညာရှိစွာကျွမ်းကျင်စွာအသုံးပြုခြင်းအပြင်အသက်ပေါင်းများစွာကိုကယ်တင်နိုင်သည်ကောင်းစွာလေ့လာခြင်းနှင့်ဂရုတစိုက်ကုသခြင်းကိုပြုလုပ်ပါဖြားနာတော်သူ၏နဘေးတွင်ယုံကြည်ခြင်းနှင့်ဆုတောင်းပေးပါဖြားနာတော်သူအားဖျားရှင်၏ကတိတော်သည်သူတို့အဖို့ဖြစ်ကြောင်းကြွေးကြော်ပါစေပြန်လည်တန့်ရှင်းထားသောရည်အပြင်မူးခေါင်ရေရှားသောမိယာတွင် ပန်းများကိုပြန်လဲပွင့်လန်းစေတကယ်သူပျက်စီးလို့တော်သူများ၏အသက်ကိုကယ်တင်ပါအသက်ရည်ဖြူစင်သောရည်တန့်ရှင်သောရည်အပြင်ဝိညာဉ်ကိုပြန်လဲလန်းဆန်းစေပါ